ကျွန်တော်အခုဂျီဘုံမှာဒုက္ခဆိုတဲ့စာလုံးပေါင်းကိုဘယ်လိုပေါင်းအောင်လဲဆိုတော့ပြတာတော့မှာဖြစ်ပါတယ်။ဒီတော့ဒုက္ခကိုပေါင်းဖို့အတွက်ဓာတ်တွေကိုရင်သွေးရိုက်ပါမယ်။ပြီးတော့ခါကြီးအောက်ကခါခွေအဆင့်ပတ်စင်လေးကိုရိုက်ဖို့အတွက်ခါကြီးကိုရင်သွေးရိုက်ပါမယ်။ပြီးတော့မြင်ရတဲ့အတက်ကိုမအောက်ဖို့မှာရှိပါတယ်။အကောင်လေးပြိနေတာလည်းလူရှိရင်အပေါင်းခန့်ခန့်လေးပေါ်လာပါတယ်။အကောင်လေးရွေးပြီးတော့ခါခွေကိုတစ်ချက်နှိမ့်လိုက်ပါငါကြရင်အကကြောက်မှာကကွေးပတ်စင်လေးကိုရောက်ပါပါပြီ။ဒုက္ခဆိုပြီးရောအောင်မြင်စွာရည်ရွယ်ပြီးရောခင်ဗျာ။